ဖျားရှင်ပေးတဲ့နှစ်သစ်အတွက်ဖျားရှင်ကျေးဇူးတော်ကိုချီးမွမ်းပါတယ်။ယနေ့မနေ့ကျွန်တော်နန္ဒရဝိရခေါင်းစဉ်ကတော့ဘာသာရေးနဲ့ပတ်သက်ပြီးစကားမများပါနဲ့ဆိုတဲ့ခေါင်းစဉ်မှာဖြစ်ပါတယ်။အင်မတမတ်ကောင်းတဲ့ခေါင်းစဉ်လေးတစ်ခုဖြစ်တယ်။အဓိကကြံချက်ကိုတိမောသေဩဝါဒစာဒုတိယစာဆောင်ခန်းကြီး2အငယ်24မှာတွေ့နိုင်ပါတယ်။ဖျားသခင်ဤကျွန်သည်ယံမတွေ့ရခတ်သိမ်းသောသူတို့အားဖြင်းင်းစွာပြုတော်သူဆုံးမဩဝါဒပေးခြင်းအမှု၌လိမ္မာသောသူသီးခံနိုင်သောသူဖြစ်ရမည်ဒီနေ့မှာကြံကြတဲ့မှာဘယ်လိုဖော်ပြထားလဲဆိုတော့သခင်ဖျားရဲ့ကြွန်ကရန်တွေ့ခြင်းမလို့ရပါဘူးတဲ့ညှင်းခုန်ခြင်းမလို့ရပါဘူးတဲ့နူညံ့ခြင်းเนาะဖြင်းညင်းခြင်းညင်တာခြင်းအမှုကိုကျွန်တော်ပြုလို့မှာဖြစ်ပါတယ်တခါတည်းကျွန်တော်ရဲ့အပြုမှုအပြောအဆိုကဖျားသခင်အတွက်တသက်ခံခြင်းမှာတကူပါဖို့အရေးကြီးပါတယ်ပါနတ်ဖို့အရေးကြီးပါတယ်ဘာကြောင့်လဲဆိုတော့တခါတည်းကကျွန်တော်ရဲ့အမှန်တရားကျွန်တော်ရဲ့အလင်းတရားကျွန်တော်ရဲ့ဘာသာရေးနဲ့ပတ်သက်ပြီးတော့တပတ်သူများနဲ့ကျွန်တော်တို့တွေ့ဆုံတဲ့အခါမှာအာနာသုံးခြင်းတယ်ဟာမန်သုံးခြင်းတယ်ဒီအရာကကောင်းတဲ့အရာမဟုတ်ပါဘူးအထက်စီးကနေပြောခြင်းတယ်တမားတဲ့အရာဖြစ်တယ်သမချင်းသမလည်းကျွန်တော်တုံ့ပြန်ထားတယ်။ဘာကြောင့်လဲဆိုအဲ့ဒီကျွန်တော်ပြောမယ်ဆိုလို့ရှိရင်နောက်တစ်ခေါက်ကျွန်တော်ရဲ့စကားတောင်သူများတွေနားထောင်ခြင်းတော့မဟုတ်ဘူး။ကြားခြင်းတော့မဟုတ်ဘူး။ဒါကြောင့်မို့ကျွန်တော်ကောင်းမြတ်ခြင်းအကြောင်းကိုဝင်ကားတဲ့အခါမှာတိုက်ခိုက်ပြီးမပြောပါနဲ့။ဟာတိုက်ခိုက်ပြီးမပြောပါနဲ့။စိတ်အားကြည်လွန်းတယ်။အစွန်ရောက်တယ်ဆိုလို့ရှိရင်နော်သူတို့တွေကဖះကိုမသိပဲနဲ့ဖះနဲ့ဝေးသွားမှဖြစ်ပါတယ်။နော်ဖះနဲ့ဝေးသွားမှဖြစ်တယ်။ကျမ်းစာထဲမှာဆိုလို့ရှိရင်ဘာကြောင့်အဲ့လိုပြောတာဆိုတော့ငါသမကျမ်းစာကိုကင်တာပဲအမှန်တရားကိုကင်တာပဲပြောတော်ညာလည်းပဲကျွန်တော်ရဲ့သမကျမ်းစာကိုအသုံးပြုခြင်းသည်သမကျမ်းစာကိုတူတူပဲအသုံးပြုခြင်းဖြစ်တယ်။ तू ကမာကြောတယ်ရိုက်နေတယ်နော်ခန်းစားလို့ဖို့မသက်တော့ဘူး။သမကျမ်းစာနူးညံ့တယ်တူခဲ့တဲ့ကြောင့်သုံးလို့မရပါဘူး။သမကျမ်းစာသိမ်မွေ့တယ်။သိမ်မွေ့နူးညံ့တဲ့အမှန်တရားကိုကျွန်တော်တို့ဝင်ကားတဲ့အခါမှာဆိုလို့ရှိရင်သိမ်မွေ့နူးညံ့တဲ့မေတ္တာနဲ့ပဲကျွန်တော်တို့ဝင်ငါဖို့အတွက်လိုအပ်ပါတယ်ဒါကြောင့်ဘုကျွန်တော်ရဲ့အသက်တာမှာလိလာကြည့်လိုက်တဲ့အခါဆန်းစစ်ကြည့်လိုက်တဲ့အခါကျတော့တရားဟောတာတဲ့ပို့ပြီးတော့ထိရောက်တဲ့သတင်းစကားဝင်ငါချင်းရဆိုလို့ရှင်ဘာဖြစ်မလဲဆိုတော့ကျင့်တာပြခြင်းမေတ္တာပြခြင်းသူများကိုဖော်ယူခြင်းဒီအရာကတရားဟောတာတဲ့ပို့ပြီးတော့အောင်မြင်တဲ့လှုပ်ဆောင်မှုဖြစ်ပါတယ်ဘာသာရေးအတွက်စကားများသင့်တယ်ဆိုတာဘယ်တော့မှမဖြစ်သင့်တဲ့အရာတခုကျွန်တော်မှတ်ထားပါဘာကြောင့်လဲဆိုတော့လူသားရဲ့လက္ခဏာကပြင်းထန်မှုကိုလက္ခဏာမဟုတ်ဘူးကျင်နာခြင်းကိုလက္ခဏာတယ်နူညံ့သိမ်မွေ့ခြင်းကိုလက္ခဏာတယ်ကျေးဇူးပြုခြင်းကိုလက္ခဏာတယ်ဒီအရာကခရစ်တော်ပြုခဲ့တဲ့အရာပဲဖြစ်တယ်နော်ခရစ်တော်ဘယ်တော့မှသူများကိုမထိုးနှက်ဘူးမေတ္တာနဲ့ကျင်နာခြင်းနဲ့ဖေးမခြင်းနဲ့ပဲသတင်းစကားကိုသူကပေါ်ထုတ်သွားတာဖြစ်တယ်ဖြန့်ကျဲသွားတာဖြစ်ပါတယ်ဒါကြောင့်ဘုခရစ်တော်ပြုခဲ့တယ်လို့မျိုးကျွန်တော်ပြုနိုင်ပါတယ်ကျွန်တော်ရဲ့ဘုရားအသက်တာအသီးသီးရဲ့ဘုရားအသက်တာမှာဖခင်သခင်မေတ္တာကိုသူများအပေါ်မှာထွန်းလင်းပါလင်းစေပါကျင်နာခြင်းမျိုးစစ်ကိုတပားသူရဲ့နှလုံးသားထဲမှာစိုက်ပျိုးပါဖခင်သခင်ရဲ့သတင်းကောင်းကိုသိဆောင်ပေးတဲ့သူအသီးသီးဖြစ်စေပါဝိညာဉ်တော်တကူပါလေဝิญญီရောရဲ့နှလုံးသားနဲ့နူညံ့သင်မှုချင်းနဲ့တကွတပားသူများနဲ့ကျွန်တော်တို့ဖျားသခင်ရဲ့သတင်းစကားကိုဝင်ကားအောင်ဖြစ်ပါတယ်ကြံတတ်တဲ့အရာကိုကျွန်တော်ရှောင်ရမယ်အမိတ်ပေးခြင်းကျွန်တော်ရှောင်ရမယ်ဒါအပြင်နန်ထက်ပြုမှုเนาะအဲ့ဒါမျိုးကျွန်တော်ရှောင်အောင်ဖြစ်ပါတယ်ညင်တာခြင်းနဲ့ကျွန်တော်တို့ဖျားသခင်ရဲ့ကောင်းမြတ်ခြင်းကိုကျွန်တော်ဝင်ကားရအောင်ဖြစ်ပါတယ်ဒါကြောင့်ဘို့ဘာသာရေးနဲ့ပတ်သက်ပြီးတော့အဆုံးမရောက်ပါနဲ့စကားမများပါနဲ့အဓိကဘုရားသခင်ရဲ့မေတ္တာသတင်းစကားကိုဝင်ငှချင်းသည်ဘုရားရှင်မှန်ကန်တဲ့တရားကိုဖော်ထုတ်ခြင်းနဲ့အတူတူပါပဲ။ရောက်တိုင်းဘုရားရှင်ရဲ့ကောင်းမြတ်ခြင်းကိုဝင်ငှနိုင်တဲ့သူများဖြစ်ကြပါစေ။ဆုတောင်းကြရအောင်။ကောင်းရင်ပေါ်၌ရှိတော်မူသောကျွန်တော်တို့အဖ။ဘုရားရှင်ရဲ့ကောင်းမြတ်တဲ့သတင်းစကားကိုအမှန်တရားကိုကျွန်တော်ဝင်ငှသောအခါမှာတင်းကျပ်တော်သူများမဖြစ်စေပါနဲ့။အငြင်းပွားတော်သူများမဖြစ်စေပါနဲ့။၎င်းအစာကျင်နာခြင်း
tanah jen, yang benci ne, mita aguda, wingat tato, nalung damnya ati di pisi bami jau, alamnya tomu dok, kreta ini nama ramipie, sudah majusu sempa, amen.